ချင်းပြည်တဲ့မတူဘီမျိုးကိုတဲ့ရက်လက်နက်တွေခဲရနေအပြည့်အစုံနဲ့စစ်ခွေးတွေရဲ့ကာ35စီတက်သွားတယ်ပေါ့နော်အဲ့ဒါကိုမိုင်းဆွဲခံရမှာကြောက်လို့တဲ့ပြန်လာခဲ့တယ်တဲ့မိုင်းဆွဲခံရမှာကြောက်လို့တဲ့နောက်ကျောင်းကိုပြန်ပြီးတော့ထွက်ပြေးလာတယ်တဲ့ဗျာထွက်ပြေးလာတယ်တက်ပြက်နေပြီတက်ပြက်နေပြီဟောဟိုဒီနေ့ကပြောသလိုပဲပြက်เสียတက်ကိုမကြံတော့တာလက်နက်ခဲရန်အပြည့်အစုံနဲ့စစ်ခွေးကား35စီးတချင်းပြည်နဲ့မတူဘူးမြို့ကိုတက်သွားတာလမ်းမှာတရုံးနဲ့ပြစ်ခံရမှာတို့မိုင်းဆွဲခတ်ရမှာတို့မတာပေါ်မှာကြောက်တော့ဗျာအာနာဖီဇံပြီးတော့ချစ်မိတဲ့ကိုဆက်မသွားဘဲနဲ့နောက်ကျောင်းပြန်လှည့်လာတယ်တဲ့လက်နက်ခဲရအပြည့်စုံနဲ့စစ်ခွေးကား35စီးဆိုတော့ကားတစ်စီးကိုဘုံဘုံတို့စစ်ခွေးအရေးအတွက်20နဲ့ပဲတွက်ဗျာ35စီးဆိုရင်စစ်ခွေးအင်အား900ရှိတယ်အနည်းဆုံးတော့စစ်ခွေးကားတစ်စီးကိုခွေး20နဲ့တွက်ရေကား35စီးဆိုရင်စစ်ခွေး900ကျော်ရှိကဲသူတို့မှာအာဘီဂျီရီရောမမစိန်ပြောင်းနေရောဂျီတတိလက်နဲ့အစစ်တေရောဂျီရီရောဘုံနေရောမိုင်းနေရောဒီလောက်လက်နဲ့ကြီးတွေအပြည့်စုံပါပါလျက်နဲ့ပြီးတော့စစ်ခွေးအင်အားကလည်း900ရှိတယ်ကားကလည်း35စီးဒါတော်မှချင်းပြည်နယ်ကိုသူတို့မသွားရဘူးဆိုတော့တက်စရာပြက်တော်မကြံတော်ဘူးဆိုတာအဲ့ဒါဖို့တို့ຫນွေဥတော်လှန်ရေးပဲအဲ့ဒါຫນွေဥတော်လှန်ရေးပဲတချို့ကဖို့ဖို့တို့ကိုမျက်နှာပြောင်တိုက်ပြီးလာမေးတာလားတကယ်ကိုပြီးစေခြင်းနဲ့ဆန္ဒနဲ့လာမေးတာလားတော့မသိဘူးဟာဖို့ဖို့ຫນွေဥတော်လည်းပဲတော့ပြီးပါလေပြောပြစမ်းပါဗျာမြန်ပြီးစင်နေတရင်နေကြတော့သူတို့ live မဖတ်ဘူး live တွေကြတော့နားမထောင်စကွေးအင်အား900ဗျာလက်နက်ခဲရန်အပြည့်စုံဗျာကား35စီးဗျာချင်းပြည်နယ်ကိုမိုင်းဆွဲခါရမှာကြောက်လို့မသွားဘဲနဲ့နောက်ကျောင်းပြန်ပြီးထွက်ပြေးလာတယ်ဗျာအဲ့ဒီတည်းကဘလောက်ထိသူတို့မှာတက်ပြက်နေပြီလဲဘလောက်ထိကြောက်တုတုတွေပြီလဲဆိုစဉ်းစားကြည့်လေဒါတော့မှအင်အား900နော်အင်အား900ဒီစစ်ခွေးတွေမှာလေရင်မှမရှိရင်စစ်ရှုံးတာကြာကြာလာနေလေရင်မှမရှိရင်စစ်ရှုံးတာကြာကြာလာသူတို့ PDF တွေတိုင်းသားတွေကိုရှင်းတိုက်ရဲတာဆိုလို့လေရင်ပဲရှိတယ်ဒါတော့မှဟိုးပေ1000 2000ပေါ်ကနေပြီးတော့ဂျန်တန်ပြီးဘုံကျဲချဟိုလိုရှင်းတိုက်တာမဟုတ်ဘူးနော်ရှင်းပြတာမဟုတ်ဒါကြောင့်စစ်ခွေး900လောက်ချင်းမိနယ်ကနေပြန်ထွက်ပြေးလာတယ်ဆိုတဲ့တဲ့င်းဟာအင်မတန်မှဒါဝမ်းသာစရာတဲ့င်းကြီးပေါ့ဗျာဘုန်းဘုရားဟိုတကယ်အံ့ဩစရာကောင်းတဲ့တဲ့င်းကြီးပေါ့နောက်တစ်ခုကလည်းပဲဒီမော့ဆို2ရက်တာတိုက်ပွဲမှာတဲ့စစ်ခွေး15កောင်သေးတယ်လက်နဲ့ခဲရန်လက်နဲ့6လက်သိမ်းစီရမိတယ်ဒီမော်ဇုံ2ရက်တာတိုက်ပွဲမှာစစ်ခွေး15កောင်သေးတယ်လက်နဲ့6လက်သိမ်းစီရမိတယ်လက်နဲ့တက်လက်ရဲ့တန်ဖိုးက350ရှိတယ်ဗျာဘုံတို့နဲတာမဟုတ်ဘုံတို့ PDF တွေမှာကလက်နဲ့လိုနေတာလေခဲရန်မိကြောက်တွေလိုနေတာလေအခုစစ်ခွေးတွေကဒီမဆရာကုံကန်နီးနောက်ပိုင်းမှာမဆရာကုံကန်ဒီနောက်ပိုင်းမှာအာလက်နက်တွေနှိမ့်တိုင်းလှူတယ်နှိမ့်တိုင်းလှူတယ်ဘုန်းတို့ PDF တွေလက်နက်ခဲရတဲ့အများကြီးတွေရဘလောက်ဟန်တာစရာကောင်းနောက်တစ်ခုကရှမ်းပြည်နယ်တောင်ပိုင်းပင်လောင်းနဲ့ဖဲကုံမှာတဲ့
တလားတာတိုက်ပွဲမှာစစ်ခွေးပေါင်း200ကျော်သေးတယ်တရာကျော်ဒဏ်ရာရတယ်ဒါရှမ်းပြည်နယ်တောင်ပိုင်းကရင်ကရင်ပြည်နယ်နယ်စပ်ပေါ့တလားတာတိုက်ပွဲမှာစစ်ခွေးပေါင်း200ကျော်သေးပြီးတော့တရာကျော်ဒဏ်ရာရတယ်ပြောင်းပြီးမရှိတော့ဟိုတနေ့ကနေပြီးတော့မှစစ်ခွေးနေဆိုပြီးလှုပ်သွားတာလေအဲ့ဒီစစ်ခွေးနှွေးမှာဘုန်းတို့အမျိုးသမီးတွေကြီးပဲလေစဉ်းစားကြည့်ပါလားအမျိုးသမီးတွေကြီးပဲမန္တလေးကအဲ့ဒီစစ်ခွေးတွေကိုကိုယ်တယ်ဘာပတ်တာဖုန်းကြီးတွေကသူတို့သေးမှာကိုကြိုတိနေလို့တခါတည်းကိုတရဏဂုံကိုတောင်တင်ပေးလိုက်တယ်စစ်ခွေးနှွေးမှာဘာပတ်တာဖုန်းကြီးတွေကသူတို့တပည့်တွေသေးမှာဆိုတာကြိုတိလို့တခါတည်းတရဏဂုံတင်ပေးလိုက်တယ်။ကဲမင်းတို့တင်လို့ရပြီ။မင်းတို့ကတော့တခါတည်းတရဏဂုံတင်ပေးလိုက်ပြီ။တရဏဂုံတော်မှာတခါတည်းကြိုတင်ပေးလိုက်တာ။ဘုန်းတို့ကြားရတဲ့သတင်းတွေကဒီမတ်လကုန်ကန်ဒီမှာအင်မတန်မှအားရစရာကောင်းတယ်။မနေ့ပြဆိုလို့ရှိရင်ဒါဧပြီလ1ရက်နေ့ရောက်ခဲ့ပြီပေါ့နော်။နောက်တစ်ခုကအလရီအစိုးရလက်ထက်တုန်းကဘုန်းဘုန်းတို့မြန်မာတနိုင်ငံလုံးမီးလင်းဖို့လျှက်စစ်မီးတွေရဖို့အလရီအစိုးရလက်ထက်တုန်းကမီးပြတ်တယ်ဆိုတာကြားဘူးလို့လားမကြားဘူးနော်အလရီအစိုးရအုပ်ချုပ်တဲ့9နှစ်တာကာလအတွင်းမှာမီးပြတ်တာမကြားဘူးလို့ဘုန်းဘုန်းတို့ဇလန်းတွဲတွေထဲမှာပဲမီးပြတ်တယ်ဆိုတာကြားဘူးတော့တကယ်အပြင်လောကမှာမီးပြတ်တယ်ဆိုတာမကြဘူးတလောက်ပဲအဲ့ဒီလောက် ठी ကိုတိုးတက်ပြောင်းလဲသွားတယ်အဲ့ဒီလောက် ठी ကိုတိုးတက်ပြောင်းလဲသွားတယ်အဲ့ဒါကိုအန်လဒီအစိုးရကပြည်သူတွေကိုမီးနှိမ့်မနာညမနာမပြတ်ရစေအောင်ဆိုပြီးတော့ဟောင်ကောင်အခြေဆိုင်ဘွီပါဝါ energy ဂရုကနေပြီးတော့ AMGတဘာဝဓာတ်ငွေ့မီလင်းသင်္ဘောကြီးကိုခေါ်ပြီးတော့ရန်ကုန်မြို့မီလင်းဖို့အတွက်စာချုပ်ချုပ်တယ်ရန်ကုန်မြို့ LRI အစိုးရအုပ်ချုပ်နေသမျှကာလပတ်လုံးဘယ်တော့မှမီးမပြတ်စေရဆိုဟောင်ကောင်ခြေဆိုင် AMG တဘာဝဓာတ်ငွေ့မီလင်းသင်္ဘောကြီးကိုခေါ်ပြီးတော့စာချုပ်ချုပ်တကယ်တော့လက်တွေ့အကောင်ခဲပေါ်တော့မယ်ဆိုတော့အာနာကောက်သိမ့်လိုက်တယ်အခုမင်းရောက်လိုက်အာနာလည်းသိမ့်လည်းသိမ့်ရောမိုးပြန်ရထားတွေထုတ်မဲတဲ့လျှက်စစ်ရထားတဲ့သူပြောတဲ့လျှက်စစ်ရထားဆိုတာလျှက်စစ်မပေးနဲ့တော့လျှက်စစ်ဖြတ်ထားလို့ပြောတာအခုရန်ကုန်မန္တလေးမှာမီးနှစ်နာရီရွဲလာတယ်ဒါဆိုရှယ်မီဒီယာပေါ်မှာတင်ထားတာနော်ဖုန်းဖုန်းပြောတာမဟုတ်ဘူးမန္တလေးမှာတနေ့ကိုမီးနှစ်နာရီပဲလာတယ်အခုရန်ကုန်မှာနာမည်ကြီးအာကစားအမှတ်တစိုက်အထယ်ချုပ်ကုမ္ပဏီတွေအကုန်ပြန်ကုန်ရပြီဘုန်းတို့ပြည်သူတွေအလုံးလက်မဲ့တွေဖြစ်သွားကြပြီဘာဖြစ်လို့ပြန်ကုန်ရလဲဆိုရင်မီးမမရတော့ဘာနဲ့စက်ရုပ်လုပ်ငန်းတွေတွားပြီးလုပ်ကြမလဲမီးမမလာတာအဲ့တော့စက်ရုပ်တွေအကုန်လုံးအကုန်လုံးအကုန်လုံးပြန်ကုန်ကြပြီအဲ့လိုပြန်ကုန်တဲ့အခါကျတော့ဘုဖို့တို့လက်လုံလက်စားအထက်ကျုပ်သမားတွေအခုဒုက္ခရောက်ကုန်ကြပြီလေကုမ္ပဏီလုပ်တဲ့သူတွေအကုန်ဒုက္ခရောက်ကုန်ဘုလိုပြည်သူကတော့မှဒီကုမ္ပဏီတွေဆက်ရုပ်တွေကိုဝိုင်းခောက်တွေလုပ်เสียမှာမလို့အော်တိုကိုသူ့ဘာသူမီးမရလို့မြန်မာနိုင်ငံကထွက်ပြေးကုန်ရန်ကုန်မင်းလေးတနေ့နနိုင်ပဲမီးရတယ်ဆိုတော့ဘလို့သွားနေကြမလဲဘလို့သွားလောက်ကြမလဲဘာတွေသွားလောက်စားကြမလဲအဲ့တော့အစိုးရအကောင်မကောင်ဆိုတာဘုန်းဘုရားဘာကိုကြည့်ရလဲဆိုရင်ပြည်သူအတွက်လားသူတို့အတွက်လားဒါကိုကြည့်ရမှာနွားတွေရဲ့ကြောကုန်မှာဘိုးကြီးတဖို့ပါတယ်ဘုန်းဘုရားနွားမမြင်ဘူးရေ Facebook ပေါ်မှာနွားလို့ရိုက်ရှာကြည့်လိုက်မင်းအွန်လိုင်းတို့ဆိုးဝင်းတို့အောင်လင်းတွေတို့
ေါ်လာလိုက်မယ်ဂူဂဲမှာနွားမမြင်ဘူးရင်ဂူဂဲမှာနွားလို့ရိုက်ချကြည့်လိုက်မင်းအောင်လိုင်းတို့စိုးဝင်းတို့အောင်လင်းတို့ကြလာလိုက်အဲ့နွားတွေရဲ့ကြောကုန်းကြီးမှာဘူးကြီးတစ်ခုပါတယ်အဲ့ဒါကိုဘို့လို့ခေါ်တယ်အဲ့ဒါကိုတဘို့တဲ့ချီတက်တဲ့နွားလို့လူတွေနွားမှာဘူးကြီးတစ်ခုပါတယ်အဲ့ဒါကိုဥပမာပြုပြီးတော့တဖို့တဲ့သမားတွေနွားလို့ကို့အတွက်ပဲကိုကြည့်တယ်ငါကောင်းစားဖို့ငါမိသားစုကောင်းစားဖို့ဘဒုသေးသေးငတိမိုင်ပြီးရောတာအဲ့ဒါစစ်ခွေးတွေပဲဒီကို့အတွက်ပဲကိုကြည့်တာစစ်ခွေးတွေကနွားလို့ပဲတဖို့တဲ့သမားတွေတကယ်အစိုးရကောင်းမင်းကောင်းမင်းမြတ်ဆိုတာအဲ့လိုမဟုတ်ဘူးကြက်ဟင်းခါသီးလို့ပဲဘုန်းတို့ကြရင်ငါသိမြင်ဘူးတယ်မလားဘို့တွေအများကြီးပဲလေကြရင်ငါသိတလုံးမှာဘို့တွေຢာနဲ့ချီပြီးပါတယ်အေးအစိုးရကောင်းမင်းကောင်းမင်းမြတ်ဆိုတာကကို့အတွက်မကြည့်ပါဘူးကို့အတွက်မကြည့်ဘူးမိုးလီမိုးချုပ်သူများအတွက်တည်းကြီးပဲကြည့်တာအဲ့ဒါအစိုးရကောင်းမင်းကောင်းမင်းမြတ်အဲ့ဒါကိုချင်းစာတရားထားတဲ့သူအဲ့ဒါနှလုံးသားလှတဲ့သူလို့ခေါ်တယ်လိပ်ပြာလှတဲ့သူလို့ခေါ်တယ်။အဲ့လိုနှလုံးသားလှတဲ့သူတွေလိပ်ပြာလှတဲ့သူတွေဆိုတာကနိုင်ငံတနိုင်ငံမှာအများကြီးမရှိဘူး။ဟိုးလွန်ခဲ့တဲ့နှစ်ပေါင်း80ကျော်ကအညာသားလေးနတ်မောက်သားလေးအောင်ဆန်းဆိုတာပေါ်ခဲ့ဘူးတယ်။အေးအခုခေတ်ပါလဲပဲအမေစုဆိုတာဒါပေါ်လာပြန်တယ်ပေါ့နော်။ပေါ်လာပြန်သူတို့တွေကကြရင်ကားသည်လိုပဲဘို့တွေအများကြီးမိုးလင်းမိုးချုပ်ကိုကျင့်စာတရားတွေထားပြီးတော့ပြည်သူတွေကိုမေတ္တာကရုဏာတွေထားပြီးတော့ပြည်သူတွေရဲ့ကောင်းစားရေးအတွက်ပဲကြည်ကြတာ